အားလုံးပဲမင်္ဂလာပါခင်ဗျာညီမလေးဒီဝီ YouTube channel ဒီကနေ့ပြန်လေးဂျူတူလိုက်ပါတယ်ပရိသတ်ကြီးရေကျွန်တော်ဒီတင်ဆက်ပေးသွားခြင်း ਨੇ ဆယ်လီနူပညာရှင်တတိနေကတော့ပရိသတ်ကြီးများအတွက်တွယ်ပြီးမຢູ່တာလေကျွန်တော်တက်ရောက်တယ်မဟုတ်ပါဘူးပမာတင်စားကောင်းမှုအတွက်ချစ်ချင်းတွေရတန့်ပေးလိုက်တာဆိုတဲ့ရရင်မိုးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ် နမ అను ဗိညာရှင်တွေထဲမှာမမတင်သာဝွန်ကျော်ဟာဆိုရင်လေကောင်းကောင်းလလနဲ့မိမိမျိုးလိုက်ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတာအားလုံးမဲတိကြမှာပါတယောက်ဆောင်ကောင်းသူလိုတိတ်လာတဲ့ body ကြောင့်လေလူတွေကပိုးပြီးချစ်ခင်လာကြတာပါခမမဆိုင်ဆီပုံတွေကိုတင်းတဲ့ပေမဲ့လည်းစကားပြောတဲ့အခါတော့အေးအေးလေးနဲ့ရင်းကြီးကြီးပြောဆိုတတ်တဲ့သူတယောက်ပါတင်သာဝွန်ကျော်လိုပြောလိုက်တာနဲ့တိတ်လာတဲ့ body နဲ့ခမမမင်နာလေးကိုအားလုံးအမ်းမြင်မိကြမယ်လို့ထင်ပါတယ် ခူရီဒါရီအကြိုက်တိမ်ကပဲမိကလေးများသူကပါသူ့ကိုအိုက်ဒေါ်ပြစ်ချစ်ခင်နေကြတာပေါ့နော်။အမတင်တော်ဝန်ကျော်ကမကြတဲ့မိမှာဒီမရဲ့ချစ်သူကောင်လေးကိုလူတိရှင်ကြထုတ်ပေါ်ထားတာဖြစ်ပြီးအမတင်တော်ဝန်ကျော်ကအခုနောက်ပိုင်းမှာချစ်သူကောင်လေးနဲ့အတူတွေ့ရထားတဲ့ပုံလေးတွေကိုတင်ပြလာပါတယ်။ကိုကမှာတော့တင်တော်ဝန်ကျော်ရဲ့ချစ်သူကောင်လေးဖြစ်တဲ့ရေရင်မိုးကအထဲမှာရောက်နေတဲ့သူမကိုတစ်ဖက်သက်လမ်းဝဲချင်းခံရတယ်လို့နှိစက်တဲ့တိုင်ဝန်ကနေပြောလိုက်ခဲ့ပါတယ်။ တပတ်တက်တော့ခွေးကြီးခံခဲ့ရတယ်မမသေးစာကိုအလုံးကဝန်တလားနေကြတာကိုတွေ့ရပါတယ်ချိဖို့တစ်ခါမှလို့ချစ်သူကောင်းလေးကမမသေးစာနဲ့လန်ခွက်ခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးခုလိုဖြစ်ရှင်းလာခဲ့ပါတယ်လန်ခွက်တဲ့အကြောင်းကတော့အစိမ်းပြိတာရောအစိမ်းပြိတာရောရှိပါတယ်အရန်ကိုတဝင်း โตจ๋าป้อเนาะตัวก็カラーตกูเหล่าก็เพ็บบ่ไม่ต้องแม่นี่ดาบ้าอะลุงก็ไวเมียได้ที่บาเปลูกได้มาอศีลปีได้ไม่ปีได้ชิดาป้อเนาะลูก2ก็ปล่อยชินในยาฤทธิ์เบ้ฉายไปจ๋าบิอศีลไม่ปีได้ห่านี่ก็รบดูมาไม่ติดบาวุเนาะอีในก็เนื้อสโลอศีลเปียจ๋าได้ที่บาเลยชิชิเนี่ยไปชิษะเนียจ๋าป้อเนาะอศีลไม่ปีเว้แลงอแกนีมาตุหมูอะแท้โกจอกตัวรอปูซู้ดว่าดาบอสุบีเท่ยกตัวรอต้วมีหมูเราแล้วจนตะหยอกได้หมดบาวุ ကျွန်တော်လွန်ခွဲတာကိုဝေဖန်ပြောဆိုနေတာတွေကိုနားလဲပေးပါဗျာ ကောင်းလာလေပြေပြေအဖြစ်ပြောရလေပြေပြေအားလုံးကိုနားလည်ပါပါတယ်ကျွန်တော်ကအခက်အခဲဖြစ်နေတဲ့အချိန်မှာကျွန်တော်ကတစ်ဖက်သက်ကြားလာတဲ့အထိလူမဆန်တဲ့သူမဟုတ်ပါဘူးမမတင်သာရဲ့မိဘတွေကိုအင်းကြီးခေါ်ပြီးတပုံးမှုတူပါဘူးဆိုပြီးခွလို့ပေးပါလို့ခေါ်ပြောတဲ့အထိပါပဲနောက်ပိုင်းမှာတော့ပြင်ရတော့ကုလန်ကိုလျှောက်ဖို့နော်ကုလိုပြဿနာဖြစ်နေတဲ့အချိန်ကျွန်တော်ကတနင်္လာနေ့ဘက်ကိုအထက်ကိုပို့ပေးပါတယ်အဲ့ဒီအချိန်မှာသူမိဘတွေပြောတာပဲမလုပ်ပေးဘူးဆိုတဲ့စိတ်မရှိပါဘူးမမတင်သာအတွက်လူရဲနေကိုနေနဲ့လှုပ်ပေးပါတယ်ဆိုပြီးပြောပြလာပါဗျခင်ဗျာ